ကျွန်တော်တို့11 11စစ်စင်ရဲ့၄ရက်မြောက်နေ့မှာကျွန်တော်တို့လိုင်းကော်တက်ကူတွေကနေပြီးတော့တင်းစေ့ရရှိတာလေးပစ္စည်းတချို့ဖြစ်ပါတယ်။ Well, I'm going to change the flower.